ဆယ်လျော်ပရိသတ်များအားလုံးပဲမင်္ဂလာပါဒီကနေ့ညနေပိုင်းမှာလဲဆယ်လီသတင်းတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီကနေ့မှာတော့ခါကျောင်းရဲနဲ့သမီးလေးနှစ်ယောက်ကိုချီပြီးထွက်ပြေးခဲ့ရတာလို့မြေကြီးတွေကြားကနေဆိုလာတဲ့အဆိုတော်ချက်သူဝေဂေဟာဖွဲ့ဝင်အပြီးမှာခြုံဝက်ချငိုခဲ့တဲ့ခိုင်နှင်းဝေတာယာအစ်ချက်နဲ့နေရာလေးတစ်ခုမှာတင်းထောင်ချီတန်မိုးရှိတဲ့မြေကွေးတစ်ခုကိုဝယ်ယူလိုက်တဲ့နေမျိုးအောင်တို့ဇနီးမောင်နှံတော်ကတည်းကရည်စားရတဲ့အကြောင်းလူသိအောင်တင်ခဲ့တဲ့ page ကိုထည့်အောင်လိုက်တဲ့ပုံမင်းလေးလားဆားတဲ့တဲ့တင်တွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်တရုတ်ဆောင်ချက်သူဝေကတော့ပရိသတ်တွေရဲ့ချက်ချင်းမြတ်တာတွေနဲ့အမှုပညာအလုပ်တွေကိုစူးစမ်းလုပ်ကမ်းရင်း86လမ်းနေတဲ့ပြည်သူ့ချက်မင်းသမီးတလက်ပဲဖြစ်ပါတယ်သမီးလေးနှစ်ယောက်မွေးဖွားပြီးနောက်ပိုင်းမှာတော့ရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားတွေရိုက်ကူးခြင်းမရှိတော့ဘဲတချင်ဘက်ကိုသာစောင့်ချလုပ်ကမ်းနေတာလည်းဖြစ်ပါတယ်ဘယ်ကိစ္စမဆိုပြည်သူတွေနဲ့တသားရဲ့ရည်တည်ပေးတဲ့အတွက်လဲအားလုံးရဲ့ချစ်ချွမှုတွေကိုရရှိနေတာလည်းဖြစ်ပါတယ်ချစ်သူဝေဟာလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့လဲပြောမပြတတ်အောင်ကိုဝင်နေနေရတာပဲဖြစ်ပါတယ်ပြည်သူတွေအတွက်တက်နိုင်တဲ့ဘက်ကနေကူညီလုပ်ကိုင်ဆောင်ရွက်ပေးနေတာလည်းဖြစ်ပါတယ်နော်အစောတော့တရုတ်ဆောင်ချစ်သူဝေဟာမြန်မာနိုင်ငံမှာအာဏာသိမ်းမှုဖြစ်စဉ်ကြုံတွေ့တဲ့အနေကစပြီးတမီလေးနှစ်ယောက်ကိုချီကားထွက်ပြေးခဲ့ရကြောင်းဆက်ဆက်ဆက်အရေးခင်တော့ကသူဟာလေးနဲ့အရွယ်ဖြစ်ခဲ့တယ်လို့ယခုအာနာသိန်းခံရတဲ့အချိန်မှာလဲတမီးလေးနဲ့ရဟာလေးနဲ့အရွယ်လေးတွေဖြစ်တာကြောင့်တမီးလေးတွေအတွက်အစိမ်းမကောင်းဖြစ်မိကြောင်းမိဘနှစ်ပါးရဲ့တော်လှန်ရေးစိတ်ဓာတ်ပြင်းထန်မှုကြောင့်တမီးလေးတွေဒုက္ခနဲ့ရင်ဆိုင်နေရကြောင်းတွေကိုပြောပြလာတာပဲဖြစ်ပါတယ်သူမပြောပြလာတဲ့ဝန်ထဲပေါ်ရအကြောင်းအရာတွေကိုလဲဆယ်လီယောပရိသတ်ကြီးအတွက်ပြန်လဲဖော်ပြပေးလိုက်ပါတယ်နော်ပေါ်တည်နေကြရခါချိုးရနေကလေးမြောက်ကလေးကိုချီးကျူးရတာလေတော့စိတ်ချကြကြလေးပဲကိုကြစီကိုကြစီကိုစိတ်ဆင်းရဲစီအဲ့လိုကျုံနာတဲ့အခါမှာလူပဲလေရောအဲ့တော့ဒါပဲအဲ့လိုဖြစ်တယ်ဆရာတော်လေးအေးငါတို့ဒါဒီခံစားချက်ကြီးကိုယူမရမယ်ဆရာက88တော့အသက်က၄နှစ်ပေါ့အခုတော်လိုင်းရင်းမှာကြတော့အခုအာနာသိမ်းမှုမှာကြတော့တမိလေးလည်းလင်းနေပေါ့တမိလေးလင်းနေမှာအဖေရောမေရောအပြင်တော့သူတို့ကရောရောပြီးတော့ဒီထိုင်ရရကြတာပေါ့အဲ့တော့မိဖို့ဆိုတဲ့ဒီတော်လိုင်းမှာပတ်ဝင်နေရသူတွေတော့ကပြစားပါဘူးအင်တိုက်အားတိုက်အားမလျှော့ဘဲနဲ့ဆက်လုပ်ပါအဲအင်ချလာရဲ့နေရာလေးတစ်ခုမှာတင်းထန်ချီတန်းမှုရှိတဲ့မြေခွေလေးတစ်ခုကိုဝယ်ယူလိုက်တဲ့နေမျိုးအောင်တို့စနေမောင်းတဲ့အကြောင်းကိုဆက်လက်ပြပြပေးသွားချင်ပါတယ်။ပြီးခဲ့တဲ့ရက်ကတော့တန်းမှုကြည့်မြေခွေတေးကိုဝယ်လိုက်နိုင်လို့အပြော်တွေကိုဝင်မြပေးလာတာတော့နေမျိုးအောင်ရဲ့စနေပဲဖြစ်ပါတယ်။မြမအမှုပညာလောကမှာဆယ်စုနှစ်တိုင်အောင်ပရိသတ်တွေရဲ့အချက်တွေကိုပိုင်ဆိုင်ထားသူကတော့တယုတ်ဆောင်နေမျိုးအောင်ဖြစ်ပြီးတရားနဲ့တရားစားလိုက်နာလိုက်နဲ့တာယာပြောရှင်စရာကောင်းတဲ့မိသားစုဘဝလေးကိုဖန်တီးတည်ဆောက်ထားသူလည်းဖြစ်ပါတယ်။သူပါဝင်တရုတ်ဆောင်တဲ့အရှင်ဇာကားတိုင်းကိုလည်းပြည်သက်တွေကတခဲနဲ့အားပေးခဲ့ကြလာတဲ့ဖြစ်ပါတယ်။နေမျိုးအောင်ဟာစီမားရဲ့လုပ်ငန်းများစွာကိုလည်းတိုးတက်အောင်မြင်အောင်အမြဲစူးစမ်းနေတဲ့သူလည်းဖြစ်ပါတယ်။သူဟာမိသားစုကိုလိုလေစိတ်မရှိအောင်ထားနိုင်အောင်စူးစမ်းနေသူဖြစ်တာကြောင့်ပြည်သက်တွေကလည်းလေးစားအားကျနေကြတာပဲဖြစ်ပါတယ်။သူဟာစနေဖြစ်သူကိုလည်းတန်မိုးထားချစ်ခင်ကတခါတလေချစ်စနုံးနဲ့လိုက်စားလေးရှိရလဲဖြစ်ပါတယ်။မကြသေးခင်ကတော့နေမျိုးအောင်ရဲ့စနီးလူမှုကွန်ရက်စာမျက်နှာမှာပုံလေးတွေတင်ထားတာပဲဖြစ်ပါတယ်။ဒါကတော့အေးချမ်းလာတဲ့နေရာလေးတစ်ခုမှာတင်းထောင်စီတန်မိုးရှိလာတဲ့မြေခွေလေးကိုဝယ်ယူလိုက်တဲ့စနီးမောင်နှံတို့ရဲ့ပုံရိပ်လေးတွေပဲဖြစ်ပါတယ်။မြေဝယ်မကျဆိုပြီးရေးသားထားတာဖြစ်ပြီးဆယ်လျော်ပရိသတ်ကြီးလည်းတနေ့ထက်တနေ့ပုံမစည်းဝါးရဲ့အစဉ်ပြေလာတဲ့နေမျိုးအောင်တို့အတွက်ထပ်တူဝန်သားပေးကြပါအောင်နော်။ပရိသတ်တွေရဲ့အချက်တော်မင်းသမီးခန်းနှင်းဝေကတော့နိုဝင်ဘာလ28ရက်နေ့မှာ3500ရန်ကီဟာအသက်ကိုဖွင့်လှစ်နိုင်ခဲ့တာပဲဖြစ်ပါတယ်။တယုတ်ဆောင်ခန်းနှင်းဝေရဲ့ခိုင်ရှင်သွေးလေးများကီဟာအစာအုံတက်ဖွင့်လှစ်ပွဲနဲ့ကီဟာအနှံချင်းလက်မှတ်ရေးထိုးပွဲကိုတော့နိုဝင်ဘာလ28ရက်နေ့မှာတောင်ငုံမြို့နယ်မှာကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်။အဆိုပါကီဟာကိုငွေကျပ်3500ခန့်အကုန်ကျခံတိစောက်ထားပြီးဆိုးဖောင်ဒေးရှင်းကဆက်လုပ်လှူဒါန်းခဲ့ခြင်းပဲဖြစ်ပါတယ်။ခွန်မရခန္ဓာပြီးမှတော့သူမဟာကလေးတွေကိုဂေဟာအသက်ကြီးနဲ့ခန္ဓာလုံးကျုံစွာထားနိုင်ခဲ့ပြီးမို့ပီတိမြေကြီးကြားခဲ့ရှာပါတယ်။အ
ရှမ်းဝမ်းတောင်အန်လိုခလေးနေကေဟာဖွင့်မွဲပြီးငိုကျနေတဲ့တရုတ်ဆောင်ခိုင်နေဝင်အကြောင်းကိုတော့ခိုင်နေဝင်ရဲ့ချစ်သူစင်ထင်းအောင်ကပြပြလာလာမယ်ဖြစ်ပါတယ်ပရာဟိတမင်းသမီးလေးခိုင်နေဝင်ရဲ့လက်တဲပေါ်အဖွင့်ဝင်ဖြစ်သူစင်ထင်းအောင်ကယခုလိုပဲပြပြလာခဲ့တာပဲဖြစ်ပါတယ်မစားမအိမ်နဲ့ကလေးတွေခေဟာဖွင့်မွဲလဲပြီးရောစိတ်ချောလိုက်လို့ထင်တဲ့ချုံမွဲချပြီးငိုတော့တာပဲဆိုပြီးရေးသားဖော်ပြလာတာပဲဖြစ်ပါတယ်သူမကတော့ကိုယ်တိုင်တရုတ်တရကျွေးမွေးပြုစုကသာသမီအရင်ပမာစောင့်ရှောက်ထားတဲ့ကလေးတွေကိုခန်းနာလုံချုံတဲ့အစာအုံတဲ့ကြီးနဲ့နေရာကျဲကျဲမှာပြေဆုံးစွာထားနိုင်လိုက်ပြီးဖြစ်တဲ့ခိုင်နေဝေဟာပီတိမြင့်ရွေးတွေကြာကဝန်တာလဲလို့ငိုနေခဲ့တာပဲဖြစ်ပါတယ်ကလေးရဲ့ပေါ်ထားရှိတဲ့ခိုင်နှင်းဝင်ရဲ့မြတ်တာစင်နာတွေကတော့တကယ့်ကိုလေးစားချီတူးဝဲရပဲဖြစ်ပါတယ်။ကလေးရဲ့နံပါတ်သက်ပြီးသူမကအယောက်60ချိရတာလည်းအမျိုး60လို့ဆိုလာပါတယ်။ကလေးရဲ့အတွက်အဓိကသင်ပေးထားတဲ့စိတ်နဲ့စိတ်ထားနဲ့ပတ်သက်ပြီးခိုင်နှင်းဝင်ကယခုလိုပဲရေးသားထားပါတယ်။ဖျားတရားတည်တတ်ရမယ်မနာလိုစိတ်ကင်းရမယ်စာရိတ်တကောင်းမင်းဘဝကိုရွှေရှင်စွာဖြတ်သန်းတတ်ဖို့ပဲအဓိကသင်ပေးထားပါတယ်လို့ပြောထားတာပဲဖြစ်ပါတယ်။မင်္ဂလာပရိသတ်တွေတော်တော်များများရဲ့တဲတဲလို့ချစ်ခံရတဲ့အထက်မှာဘုံမင်းနေလာလဲအပါအဝင်ဖြစ်ပါတယ်။ခံလေးအပါအဝင်တွဲကတ်သက်မြရေးစားတွေအကြောင်းကိုလူသိအောင်တင်ခဲ့တဲ့ page ကိုထည့်သွားပြောခဲ့တဲ့ဘုံမင်းနေလာအကြောင်းပဲဖြစ်ပါတယ်။တရုတ်ဆောင်အကယ်ဒမီခင်စားချီကျော်ရဲ့သားဖြစ်သူတရုတ်ဆောင်ဘုံမင်းနေလာကတော့ရွှေချောသလောက်ရေးစားတွေလဲများတယ်လို့ပရိသတ်တွေကြားမှာနာမည်ကြီးရဲ့သူတယောက်ပါအခြေရေးကိစ္စနဲ့ပတ်သက်ပြီးမီဒီယာတွေပရိသတ်တွေရဲ့အာရုံစောင့်ခြင်းခံရလေရှိတဲ့ပုံမင်းနေလာဟာဒီတစ်ခါမှလည်းမော်ရဟဟန်လေးအပါအဝင်တွဲကတ်သမျှဤစားတွေအကြောင်းကိုလူသိအောင်တင်ခဲ့တဲ့ page ကိုထည့်သွားပြောခဲ့တာပဲဖြစ်ပါတယ်။မှန်မှန်ကန်ကန်လေးနဲ့တင်မသိရင်မတင်နဲ့တင်ခြင်းအရင်လာမေးအကုန်အမှန်အတိုင်းပြောပေးမယ်အခုတော့သူသိသူသက်ကြီးလို့လို့ပြီးတော့စောက်တယ်လဲမဟုတ်မှန်တွေတင်မရှိဘူးလားပရိသတ်ကိုကျင်းထည့်နေတာနောက်ပြီးဓာရီပဲအကြောင်းထပ်နေပြီ2019-2020-2021နှစ်တိုင်းဒါပဲတင်စရာအသက်မရှိတော့ဘူးလားရိုးဤနေရောပေါ့လူတွေလည်းအသက်လေးပါလေးလောက်ပါအောင်ပြင်လို့ဆောက်ဆရာကြီးကလည်းလှုပ်ချင်တယ်ဘာမှလည်းမသိဘူးအဲ့တော့ဆရာကြီးလှုပ်ချင်ရင် page name မှာပြလိုက်ဆဆရကဆိုပြီးပြောလာခဲ့ရပဲဖြစ်ပါတယ်ဖုံးမင်းနေလာကတော့မနေ့ကရွှင်ရွှင်တို့ပြဿနာအပြီးမှာတင်ခဲ့တဲ့အမိုင်းလေးတစ်ခုကြောင့်ပရိသတ်တွေရဲ့အာရုံစိုက်ခြင်းကိုပုံမရရှိနေတာပဲဖြစ်ပါတယ်။ဖုံးမင်းနေလာကတော့သူ့ရဲ့အမိုင်းလေးမှာမြင်းနဲ့ရလန်စိုက်ခြင်းနဲ့ကံကတမျိုးသူကြတော့ကိုကိစ္စကိုမေ့နေပြီထင်တယ်ဆိုပြီးတော့တင်ခဲ့တာပါ။ဆက်လက်ပြီးတော့မှဖုံးမင်းနေလာဟာသူထယ်လက်တွဲခဲ့တဲ့ကာမာရီနဲ့ပုံရိပ်တွေထွက်ပေါ်လာခဲ့တာပဲဖြစ်ပါတယ်။ဒီကနေ့ဆန်လေးတင်းနေကိုကြည်ပြီးဆန်လေးရောပြည်သက်များအားလုံးလည်းကျေနပ်ကြလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးပဲကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆန်လေးရော channel ကနေဆုတောင်းပေးလိုက်ပါတယ်